မင်္ဂလာပါညစီခွာစာဆောင်မှာနှုတ်ခွန်းဆက်ထားပါရယ်မေလ25ရက်2025ခုနှစ်တနင်္ဂနွေနေ့အာယူရဲ့ယူကြည်ရှိတော့မကြောက်နေစိတ်မပြတ်နေသွားလျာနိုင်သည်ဖျားခင်ထားရဖျားရှိသည်မိန်တော်မူ၏ယောရှုမတ်စာအခန်းကြီး1အခန်းငယ်9ခေါင်းစဉ်ကဟေရှာယအိုင်ဇေယ၏အဓိပ္ပာယ်မှာဖျားခင်သည်ကယ်တင်ခြင်းယေဟောဝါ၏ salvation ဖြစ်ပါသည်ယူရရှိမီဩစီမီယောသန်မီအာခတ်မီဟေစကိမီနိုလက်ထပ်များတွင်ဟေရှာယသည်ပရောဖက်ပြုခဲ့ပါသည်ရှင်ဘီယ၄ပါးမင်း40တိုင်ပရောဖက်ပြုခဲ့ရခဲ့ပါသည်ရှေးစာပေတွင်ဖော်ပြသည်မှာဟေစကိမီသားတော်မနာရှင်မင်းဟုသောမင်းစွန်းမင်းကြီးလက်ထပ်မှာတော့ယာစမန်ရှာ၍လွှားနှင့်နှစ်ပိုင်းဖြဲ၍အသက်ခံရပါသည်တကယ်တော့ဟေရှာယကယေရုရှလင်မြို့သားပါဩဇာအာဏာရှိသောအထက်တန်းလွှာမိသားစုမှပေါက်ပွားဆင်းသက်လာသူဖြစ်ပါသည်ပညာတတ်ပုဂ္ဂိုလ်ဖြစ်၍မင်းမျိုးမင်းနွယ်တို့နှင့်အကျွမ်းဝင်ပါသည်စာပေအရေးသားခြင်းနှင့်ပရောဖက်ပြုခြင်းစုကျေစုကိုရရှိထားပါသည်သူတွင်ပရောဖက်မှဖြစ်သောဇနီးနှင့်သားနှစ်ယောက်ထွန်းကားခဲ့ပါသည်သူရေးသားခဲ့သောဟေရှာယအနာဂတိကျမ်းကျမ်းစာသည်အလုံးမီဩဇာကြီးပါ၏အခန်းကြီး66ခန်းထိပါဝင်ခဲ့သောဟေရှာယအနာဂတိကျမ်းဗဒနာဖော်ပြချက်မှာကယ်တင်ခြင်းနှင့်တရားစီရင်ခြင်း salvation and judgment ဖြစ်ပါသည်ဖျားခင်ကယ်တင်ခြင်းနှင့်ဖျားခင်တရားစီရင်ခြင်းကြောင့်ကိုကြိုတင်သိမြင်၍ဟောပြောသောနှုတ်ကပတ်တော်ဖြစ်ပါသည်တကယ်တော့ဟေရှာယကလည်းတာမန်လူပါပဲအာမုတ်၏သားဖြစ်ပါသည်နိုင်ငံတော်နှချမ်းကွဲသောအချိန်မှာသူကတောင်ပိုင်းသားယူဒပြည်ယေရုရှလင်မြို့မှာမွေးဖွားကြီးပြင်းလာခဲ့ပါ၏သို့တော်လည်းဖျားခင်အပ်ပြီးသောအသိပညာရှိပရောဖက်ဖြစ်လာခဲ့ပါသည်ဖျားခင်သုံးပြုသောအခါမှာတော့ကြီးကျယ်ခမ်းနားသောသူဖြစ်လာရပါ၏ထာဝရဘုရား၏ဝိညာဉ်တော်သည်ငါ့အပေါ်မှာတည်တော်မူ၏အကြောင်းမူကားဆင်းရဲသားတို့အားဝမ်းမြောက်စရာသတင်းကိုကြားပြောစေခြင်းကငါ့ကိုပိတ်သိမ်းပြီးတော်မူမည်ဟေရှာယနာဂတိကျမ်းအခန်းကြီး60အခန်းငယ်1မှ9ဟုသောကြွေးကြော်ချက်မှာအင်မတန်မှအားရစရာဖြစ်ပါသည်တာမန်လူဘဝမှာဘုရားသခင်ကြီးမြောက်အသုံးပြုခဲ့ရသောသူဖြစ်လာရသောဟေရှာယပါသခင်သုံးလေတုံညာပြုဖြစ်အသုံးတော်ခံနိုင်သည်ဟုသောတေးရည်သူဆရာဆောဝီဖရက်၏တချင်းကလေးကိုတည်ဆို၍အာယူကြဖို့ပါအားလုံးဘုရားသခင်ကောင်းပေးပါစေ